ပဲခိုးတိုင်းဒေသကြီးတောင်ငူခရိုင်ရေသာရှင်မြို့နယ်တဲကရေပေးတင်ပြည်သူတွေကိုအခုလ3ရက်နေ့ကဘီဂျီသွေးကူညီရေးဖွဲ့မွန်မြတ်ဌာနပရဟိတဖွဲ့နဲ့စေတနာရှင်တွေစုပေါင်းပြီးဒုတိယအကြိမ်မြောက်တွားရောက်လှူဒန်းခဲ့ကြတာဖြစ်ပါတယ်မျက်နှာပြင်ရွာ၊အုံမြင်ရွာ၊တလင်စိတ်တောင်၊ကျွဲရိုင်းပင်တောင်ကြီးစတဲ့ရေပေးတင်ကျေးရွာ၅ရွာကိုအစားအသောက်အဝတ်အစားနဲ့ကျောင်းသုံးပစ္စည်းစုစုပေါင်းကျပ်၁၀သိန်းကျော်ပိုလှူဒန်းခဲ့ကြပါတယ်ရွာစဉ်တလျှောက်တွားရောက်ခဲ့တဲ့ခရီးစဉ်အတွင်းစစ်တောင်းမြေကမ်းမှပြိုကျခဲ့မှုတွေနဲ့ရင်းနှီးမြုပ်နေစေကျေးရွာတွေကိုတွေ့မြင်ခဲ့ရတာဖြစ်ပါတယ်ရေပေးတင်ရွာတချို့မှာတော့စာတင်ကျောင်းတွေပြန်လည်မဖွင့်လှစ်နိုင်သေးတဲ့အပြင်ကျောင်းသုံးပစ္စည်းတွေနဲ့စာတင်ကျောင်းတွေရဲ့လုံခြုံမှုကလည်းလိုအပ်နေသေးဖြစ်ပါတယ်။မြင်းတဲ့အတိုင်းပဲအခုဆိုရင်လည်းရေကလူတွေနေတဲ့နေရာအထိကိုရေတွေကမကျသေးဘူး။အဲ့တော့ကျွန်တော်တို့တွေအနေနဲ့ကလည်းလူသားချင်းစာနာမှုအကူအညီပေးရေးအနေနဲ့ကျွန်တော်တို့တက်နိုင်သလောက်တက်ဆွမ်းသလောက်ကိုကျွန်တော်ဆက်လက်ကူညီသွားမှာဖြစ်ပြီးတော့ဟိုကျောင်းတွေမှာလည်းကျွန်တော်တို့စာအုပ်တွေကျွန်တော်တို့လူရှင်တွေစာနာရကျွန်တော်လူတန်းနိုင်ခဲ့တယ်လို့အခုခုနကတော့ဖြစ်လာတဲ့နေရာမှာလဲကျောင်းကရေတဲ့နစ်နေပြီးတော့ကလေးတွေဘလို့မှအစာမတင်ကြနိုင်ဘူးအဲ့အတွက်ကိုလည်းကလေးတွေရှိတဲ့နေရာကိုလာပြီးတော့ကျွန်တော်တို့စောင်းစာတန်းတွေလူတန်းမယ်စံတွေလူတန်းမယ်အဝတ်ထည်ပြီးပေါ့နော်အဲ့ဒါလေးပဲကျွန်တော်ပြောချင်ပါတယ်ဒေသခံတွေရဲ့စပါးကင်းတွေရင်းနစ်ပျက်စီးသွားတဲ့အတွက်စားဝင်နေရေးခက်ခဲတွေနဲ့လဲကြုံတွေ့နေရတာဖြစ်ပါတယ်ခုလိုရေနစ်မြုပ်နေတာတွေဟာပြီးခဲ့တဲ့ဇူလိုင်လအတွင်းကမိုးတဲထန်စွာရွာသွန်းခဲ့တဲ့အပြင်ကမ်းမပြိုကျခဲ့မှုတွေနဲ့ဆယ်ရေဖောက်ချခံခဲ့ရမှုတွေကြောင့်ဖြစ်တယ်လို့ဆိုပါတယ်မောင်ရဲ့ထဲထဲရောဒါစီပါနော်ခွေ24လကြီးဘုန်းကြီးခုဆိုရင်ရေနစ်မြုပ်နေခဲ့တာ3လနီးပါးကြာမြင့်နေပြီဖြစ်ပြီးရေပေးတင်ဒုက္ခတွေအတွက်အကူအညီတွေကတော့ဆက်လက်လိုအပ်နေသေးဖြစ်ပါတယ်ရှင်